你多来着。哎呦！ကြည့်လို့နော်ပလုံကောက်တဲ့ကောင်လေးမင်းတို့ဟိုကြားထဲဝင်ဟိုနောက်ဆွဲဒီဆွဲလမ်းလာတဲ့ဝတ်တွေရုပ်လို့ရုပ်ဟိုကျွန်တော်အဲ့လိုအတန်းသားမဟုတ်ပါဘူးဗျာကျွန်တော်အနောက်မှာကောက်တယ်ဆိုရင်လည်းကျွန်တော်မလိုအပ်တဲ့ဘူးကုန်တွေပလုံးကုန်တွေဘယ်ဘူးမလိုအပ်တဲ့ဘူးကုန်တွေပဲပြောနင်းဟိုနောက်ကသူကြီးဆွဲနေတာငါမြင်နေတာငါဒီမှာထိုင်းနေတာအကုန်မြင်နေရတယ်သူဆွဲတယ်ဆိုတာလေကျွန်တော်ယူချင်လို့မဟုတ်ပါဘူးအဲ့ဒီသူကြီးကတန်းလိုင်းကြီးကြာနေတော့ကျွန်တော်တို့ကောင်တွေဝင်လာပြီးဆွဲမှဆိုလို့ဆိုကျွန်တော်ဖြုတ်ပြီးတော့တန်နဲ့ရိုက်ပေးဖို့စေတနာရှင်လေးဟောအဲ့ဒါကျွန်တော်လှုပ်ဟိုညီမလေးကိုတော့လက်ကိုပလုံလိုက်ရောက်ပေးတာပါဖေတွက်လက်ဘဲတွက်လက်ဘာတွက်လက်ဟိုကိုညီမလေးတစ်ခါပြောဘူးလေကိုနေထက်တို့လိုင်းနောက်ချက်တုံးကသူကညီမလေးကိုဝင်ပြီးတော့ကူညီပေးခဲ့တယ်ညီမလေးအချက်ကိုဟာကူညီပေးရဆိုလဲနင်းအဲ့မှာသူ့ကိုပြန်ပြီးတော့ပတ်စံလေးပါလေးပေးလိုက်ပေးပြီမဟုတ်ဘူးလားနင်းနဲ့ကောင်နဲ့ဘာဆိုင်လို့လဲနည်းနာနေသေးတာဟုတ်လားရောင်နေသေးတာနဲ့တူတယ်အားနောက်လိုက်တာကျေးဇူးလည်းတင်ပါတယ်ရပါတယ်ဒါလည်းကျွန်တော်ကဟိုကူညီထိုက်လို့ဝင်ကူညီရတာပါဒါပြဿနာမရှိပါဟာအခုဘာလုပ်နေလဲကျွန်တော်ပလုံကောက်တာဆိုတော့ပလုံလိုက်ကောက်နေတာပေါ့ဒီမှာပလုံဆိုတာဟိုအေးဘူးခုန်နေဒီဟုတ်တယ်အစုံမဟုတ်လိုက်ခံမလိုက်ပြောနေတာဗောကွာမင်းညမဆိုတော့ငါညမပါပဲကွာအဲ့လိုမယူနဲ့လေအဲ့လိုယူနဲ့ငါညမယူဖို့မကြမ်းနဲ့အဲ့လိုပြောတာမဟုတ်လေကွာငါမင်းညမလေးကိုညမလေးတို့လည်းချစ်တယ်တငယ်ချင်းတို့လည်းချစ်တယ်ချစ်တယ်တို့လည်းချစ်တယ်လေတငယ်ချင်းပန်းလာလာမြန်လို့သူရဲ့ကိုသေးပဲလေးပန်းပေးလိုက်ခြင်းနဲ့ဟောမနောက်ပါနဲ့ကွာမင်းညမလေးငါတကယ်ချစ်တာပါတောင်းရက်နင်ငါလက်ကိုလွတ်နော်မလွတ်ဘူးဟာနင်ငါ့ကိုချစ်တယ်လို့ဖြေပေးမှငါလွတ်မှာငါလက်ကိုလွတ်လို့နင်ကငါပြောနေတယ်နော်မလွတ်ဘူးဟာနင်မလွတ်တာကျိန်းသေးပြီလားကျင်းတယ်ဒီကောက်စားရဲဆိုရင်ရိုးသားပဲရှင်းလားမလိုအပ်တဲ့ဘူးတွေပြစ်တော့ပဲငါတို့ကကောက်တာမင်းပြောတဲ့ဘူးကငါပဲမသိထမိန်တွေလိုက်ခိုးပြီးတော့ပစိုးတွေလိုက်ရုံအင်ကြီးတွေလိုက်ရုံအဲ့လိုပုံစံမျိုးဖြစ်နေတော့ဒါကိုယ့်ဘက်ကထင်တာပါမကောက်နဲ့ဟုတ်ကောက်ရှင်ဖို့ရှေ့ဟာတွေတော့ဟုတ်ကဲ့ပါသွားမလိုဟာမသိဩမကောက်ပါနဲ့ဆိုသွားပါတော့ဆိုနေပါပဲဟုတ်ကောမတိနဲ့ဟုတ်ဟိုကတော့မှပင်မခံပြီးစုထားတဲ့ဟာ